ဒီထက်မှမိတ်ဆွေကောင်းလူကြီးတူကောင်းတော့ဝါတကယ်ဟိုပညာတတ်ပုဂ္ဂိုလ်တွေတော့ကျွန်တော်ယဟန်တန်ဃာတွေအကုန်ပါတဲ့ကိုတွေအချို့ယဟန်တန်ဃာတွေကစိတ်ဝင်စားလို့ဟာကြည်ရတရှိတယ်လူကြီးတူမာတွေအိမ်တွေတိတ်ခါနဲ့ပြည့်စုံတဲ့တိတ်ခါတရားနဲ့ပြည့်စုံတဲ့နော်ကျွန်တော်တို့အတက်ရွယ်ကြီးမားတဲ့မိဘရွယ်ဖိုးဘွားရွယ်လည်းပါတယ်နော်ပြီးတော့ဟိုပညာသင်ညီငယ်ညီမငယ်ကြိုးစားဖို့အတွက်လေးလာတင်ယူနေတဲ့ညီငယ်ညီမငယ်လည်းပါတဲ့အတွက်ကြောင့်ရှိုင်းဆိုင်နာမျိုးနားမခံတဲ့မျက်စိမခံတဲ့ကွန်မန့်မျိုးမှန်းတဲ့လူကတော့ဘတ်ဘတ်ဘလောက်လိုက်ပြီဟုတ်ကဲ့ဟုတ်ကဲ့မဘလောက်လိုက်ပြီပြကျွန်တော်ဘလောက်လိုက်ပါပဲနော်တင်ထောင်900ခွာနင်းနေမလားလေ900ရောက်ရမလား900ရောက်900ရောက်ကောင်းကောင်းပေးမယ်900ရောက်ကောင်းကောင်းအနာစာရှင်းအနာစာရှင်း900ရောက်ကြိုက်တယ်900ရောက်900နင်းနေပဲကိုရမ်းရတော့900ရောက်မှ900ရောက်မှဆိုရင်ခွာတယ်ဗျโอเคဘိုင်ဘိုင်